ထုတ်လုပ်ခဲ့ပြီးတော့ကိုကိုရန်ကလည်းဟိုဒရိုက်တာတူဖြစ်ပေါ့เนาะအနုပညာလောကမှာလည်းအများကြီးပိတ်ဆက်ထားတယ်။အနုပညာတက်တန်းတလျှောက်အနုပညာဖန်တီးမှုအပိုင်းတွေမှာလည်းအမှတ်တရလေးအများကြီးရှိနေမှာပါခင်ဗျာ1988ခုနှစ်မှာတွေ့ကြုံခဲ့တဲ့အတွေ့အကြုံတွေနဲ့ပတ်သက်ပြီးတော့လည်းအနုပညာဖန်တီးခွင့်မရတဲ့အနုပညာပန်းနေရဲ့မလန်းဆန်းမှုအကြောင်းကိုလည်းသိကြပါခင်ဗျာ1988တုန်းကတော့ဒါကျွန်တော်တို့ကအရှိမကြုံဘူးလားဟာဥတန်ရေခင်းဥတန်ရေခင်းမတိုင်ခင်1962ပြည်ပိုင်းတွေသိမ်းတယ်ပြည်ပိုင်းသိမ်းတဲ့အချိန်မှာကျွန်တော်က3နှစ်သား4နှစ်သားအရွယ်လောက်ပဲရှိသေးတယ်အဲဒီအချိန်မှာကျွန်တော်တို့အဖေမိဘဘိုးဘွားတွေပိုင်တဲ့ဆက်ယုံနိုင်ငံဆက်ယုံကြီးသိမ်းခံရတယ်ပြည်ပိုင်းသိမ်းခံရတယ်ပြည်ပိုင်းသိမ်းခံရုံနဲ့မကောက်ကျွန်တော်အဖေကျွန်တော်အဖိုးကျွန်တော်ဦးလေး3ယောက်ကိုထောင်ချလိုက်တယ်ဒါရကျွန်တော်ငငယ်လေးတည်းကကျွန်တော်ကဲမှာကိန်းဝတ်လာတဲ့ဟာလေးပဲဒါမဲ့အဖေမိမေတို့ကလည်းဒီစစ်တပ်ဒီပြည်သူပိုင်သိမ်းတယ်ဆိုပြီးစစ်တပ်ကိုစိတ်နာတဲ့သူတွေတော့မဟုတ်ဘူးနောက်ပိုင်းကျတော့ဒီ88အရေးခင်ကြအဲ့ဒီအချိန်မှာကျွန်တော်အနုပညာသမားလည်းဖြစ်နေပြီအနုပညာသမားဖြစ်နေတဲ့အတွက်ဒါအလွာပေါင်းစုံအနုပညာရှင်တွေပဲပါတာမဟုတ်ဘက်ပေါင်းစုံအလွာပေါင်းစုံကဒီလိုတပိတ်မောက်ဆန္ဒပြတဲ့အရေးခင်မှာပါလာတဲ့အတွက်ဒါကျွန်တော်တို့လည်းဝင်ပါတယ်ဝင်ပါတော့ကျွန်တော်88ကရောင်းစေးုံကြီးစီယုန်ညီမကျောင်းဟောပြောပွဲမှာကျောင်းတက်ပြောရတယ်။နောက်တကုံတက်ကျွန်တော်ရဲ့ကျောင်းကျောင်းကျောင်းအဆရာဆရာမတွေကလည်းခေါ်တဲ့အတွက်အဲကျော်သူလာပါအောင်နဲ့ငါတို့ရှိမှလည်းလာဟောပြောပါအောင်ဆိုတော့တွားပြောရတယ်စကားအဲစကားပြောပြောနောက်စစ်တပ်အာဇာသိမ်းပြီးနောက်ပိုင်းအထောက်လိုင်းကြီးမှာခေါ်စစ်ခံရတယ်ပေါ့လေ။ဒီစက်တင်ဘာတန်ခါရေးခင်းရတော့ဒါကျွန်တော်ဗုဒ္ဓဘာသာမြန်မာလူမျိုးတယောက်အနေနဲ့ကျောင်းနေဘူးမိုးရတယ်မှာဖနမပါချင်းပါပဲနဲ့မြစ်တာတော့ရေးချမ်းစွာရွတ်ပတ်နေတဲ့တန်ခါတော်ဒီဆုံးကတာပဲဟိုကျွန်တော်မှဘာမှဘယ်အဖွဲ့အစည်းမှမလဲပါတာမဟုတ်ဘူးအဲဒါခုနှစ်တော့ဖန်ခံလိုက်ရတာပေါ့လေဟုတ်ကဲ့ပါခင်ဗျာအာ2000ခုနှစ်ကစတင်ပြီးတော့နိုင်ငံကူညီမှုအသင်းကိုစတင်တည်ထောင်ကိုယ့်ရဲ့ဘဝတစ်ခုလုံးကိုမြုပ်နှံခဲ့ရတဲ့အကြောင်းရင်းတွေလည်းကျွန်တော်သိချင်ပါတယ်ခင်ဗျာ2000ခုနှစ်လောက်မှာဘဘအဲဒါစေုံတဲ့စေုံတဲ့တဲ့ချိန်မှာဒါဒီနိုင်ငံကူညီမှုအသင်းဖြစ်ပေါ်လာပုံလေးပေါ့လေစေုံကြက်ကြက်ချင်းမှာဘဘရဲ့ခတင်ဘေးမှာအမေအိုကြီးယောက်လာစေကုရဲ့ချိန်မှာဒီမိသားစုဝင်များအမေကြီးနေတိုင်းလာတယ်ကျတရားကြဆရာဝန်ကနေပြီးတော့ကဲခင်ဗျားတို့အမေအိမ်ပြန်ခေါ်ရင်ခေါ်သွားလို့ရပြီလက်လျှော့လိုက်ပြီပေါ့လေဆရာဝန်ကစေဝါလည်းအဆောင်ကိုကူပြီးလက်လျှော့လိုက်တဲ့အနေအထားမျိုးအိမ်မှာပဲခေါင်းချရင်လည်းချတော့ဆိုပြောလိုက်တယ်ပြောလိုက်တဲ့နေရာစားပြီးအဲ့မိသားစုဝင်များအမေကြီးမလာတော့ဘူးဒါဘဘသတိထားမိသတိထားမိတော့အမေကြီးနောက်၄-၅ရက်လောက်နေတော့စေုံမှာဆုံးသွားတဲ့အချိန်မှာအမေကြီးရဲ့ရုပ်အလောင်းကိုဒီပိုင်ရှင်မဲ့အလောင်းကြီးလမ်းမမှာတည်တဲ့သူကြီးပိုင်ရှင်မဲ့အလောင်းကြီးနဲ့ရောထွေးပြီးတော့တချိုလိုက်တာဘဘတွေ့ရတယ်ဒါဘာဖြစ်လို့ဒီမိသားစုကိုယ့်ရဲ့မိခင်ရင်းကိုဘာဖြစ်လို့ရဲဆက်ဆေးဦးမှာတယောက်တည်းပြစ်ထားတာလဲဒါတော့သိချင်တဲ့အတွက်ကြောင့်စုံစမ်းတော့ဒီမိသားစုဝင်နေတဲ့တွေ့တော့မိသားစုဝင်နေရင်ဖွင့်တာပေါ့လေကျွန်တော်တို့အမေကြီးကိုရမ်းချစ်တဲ့တန်ရုပ်စင်ရှိတဲ့အိမ်လိုက်ပြန်ခေါ်ခြင်းဒါပေမဲ့အိမ်ရောက်လို့ဆုံးသွားတဲ့ဆိုရင်ဒီတချိုဖို့အတုပစေးမတက်နိုင်တာနဲ့အတွက်ဒီလိုပဲဆေးဦးမှာရင်သာနဲ့ပြစ်ထားခဲ့ရပါလို့ဘဘကိုရင်ဖွင့်ဖွင့်တော့အဲ့ဒီအချိန်တုန်းကဆိုရင်မြန်မာပြည်မှာပေါ့လေဒီတချိုဖို့လူတယောက်ဆုံးနေဆိုရင်တချိုဖို့ဈေးကတော်တော်ကြီးတယ်အဲအကြောင်းကျွန်တော်တို့ဒီလဲကူးတို့ဘာလို့ဘက်မှာတခါဖြစ်ဘူးလဲဟာဒီအလောင်းစောင်းသွားတော့အလောင်းညီမြှုပ်ဖို့ကျဈေးကမတက်နိုင်ဘူးဈေးမတက်နိုင်တော့ညာကြမှာအသာလေးဖြာနဲ့လိတ်ပြီးမောင်တွေကလည်းခိုးကြောင်ခိုးဝဲသွားပြီးလူများလဲခွက်တယ်မှာသွားမြှုပ်တော့လဲပိုင်ရှင်ကတွေ့တော့အဲ့မှာဒုတိယဓာတ်ပြဓာတ်မျိုးကြီးဖြစ်တာလေအဲ့လိုကြီးဖြစ်တာတော့ဒါဘဘကဒါဆိုမဖြစ်တော့ငါတို့ဟိုလူမျိုးမျိုးဘာသာမျိုးစီရင်ချမ်းသာမျိုးသိဆုံးနေဆိုရင်ဒီအခမဲ့တချို့တဲ့နိုင်ငံကူညီမှုတင်းဆိုတာထူထောင်မှဆိုပြီးတော့ဘဘစီစဉ်တယ်နောက်ကျွန်တော်တစ်ချက်ပြန်စဉ်းစားကျွန်တော်အနုပညာတက်တန်းကျွန်တော်ဖြတ်တန်းလာတဲ့အချိန်မှာဒီပြည်သူလူထုပေးတဲ့ဒီငွေကြေးနဲ့ပေါ့လေဒါကျွန်တော်ရဲ့သားရဲ့သမီးရဲ့ကိုပညာတက်ဖြစ်အောင်လုပ်ခဲ့နိုင်တယ်ကျွန်တော်ကဘွဲမရအောင်ကျွန်တော် final year နဲ့ကျွန်တော်ကြောင်းထွက်လာတယ်အခုသားသမီးတွေတော့ကိုယ့်လိုမဖြစ်မကတော့ဘွဲရအောင်လုပ်ပေးနိုင်တယ်အပြည်လူထုကိုဘယ်လိုပြန်ကျေးဇူးဆက်မယ်ဆိုတော့ဒီလိုအနှိမ့်ကြဆုံးဒီလုပ်ငန်းဖြစ်တဲ့ဒီကုသိုလ်ကောင်းမှုပါဒါအကောင်းဆုံးပဲဆိုတာဒါကျွန်တော်တွက်လိုက်တယ်တွက်ပြီးတော့ကျွန်တော်ဒီမှာပါလာတာနောက်တစ်ချက်ရှိရနောက်တစ်ချက်ကကျွန်တော်တွန်းအားပေးတာအဲ့ဒါကျွန်တော်သားရဲ့သမီးရဲ့ဟုတ်ကဲ့ပါခင်ဗျာဒီကျွန်တော်နိုင်ငံမှာလည်းအယူသီးမှုအယူလွဲမှုအပိုင်းတွေကလည်းဒီနိုင်ရေးနဲ့ပတ်သက်လာလို့ရှိရင်အချက်တွေအများကြီးရှိပါတယ်ခင်ဗျအဲသူ့ဘာသာတူဦးဖြစ်ခုကိုခံယူခဲ့တယ်ဆိုတဲ့အပိုင်းတွေထဲမှာအနုပညာသမားတွေနဲ့ပြန်လည်အနုပညာဖန်တီးတဲ့အခါကျတော့အခက်အခဲကြုံတွေ့ခဲ့ရတယ်ဆိုတဲ့
ဆိုတဲ့အပိုင်းကြီးလည်းသိချင်ပါခင်ဗျမင်းသားတယောက်အနေနဲ့ဒီလိုနိဗ္ဗာန်ရင်ကာမောင်းဖို့ဆိုတာခေါင်းထဲကိုလုံးဝမရှိတဲ့တယောက်ဟာဒါကိုယ်တိုင်လှုပ်လိုက်တဲ့အချိန်မှာဒီကောင်းမှုလှုပ်တဲ့ကိစ္စကကျွန်တော်တို့ဒီမူးယစ်စီလို့ပါလို့ဆွဲလာတယ်ပို့ပြီးတော့ဆွဲလန်းစီတယ်ဘာလို့ဆွဲလန်းစီလဲဆိုဥမာဒီအလောင်းချမ်းတဲ့အတုပအိမ်သွားတဲ့အလောင်းဟိုဖြစ်တဲ့ကာယကံရှင်မိသားစုကလည်းဟာအနုပညာပဲမှာမင်းသားတယောက်ကိုယ်တိုင်ဒီလိုလာပြီးဟိုပစ်တာကျေးဇူးတင်တဲ့ပါသူတို့ရဲ့အပူမီးတွေငိမ့်သွားတယ်ငိမ့်သွားတဲ့အတွက်ဒါအဲ့ပီတီကိုကိုကခံစားရတယ်ကိုကအခကျင်းဝေးရလို့ပီတီဖြစ်တာမဟုတ်ဘူးကိုသူတွေရဲ့အပူမီးတွေညော့သွားတဲ့အတွက်ဒီဟာကိုခံစားရတယ်အဲ့ဒီရဲ့ဆွဲလမ်းမှုကအင်မတန်အင်အားများတယ်ဒါပေမဲ့ဒီတော့ဒီနိုင်လေးလှုပ်လာတဲ့အချိန်မှာဘာတွေအယူသီးတာရှိသလဲကျောင်းထဲအရင်တော့တွဲရိုက်ခဲ့တဲ့တချို့မင်းသမီးတချို့မင်းသားတွေကအာကျော်သူနဲ့ဆိုရင်တွဲမရိုက်ချင်တော့ဘူးရုပ်ရှင်ဇာကဘာဖြစ်လို့လဲဆိုတော့ကျော်သူကအလောင်းနေကိုင်းတယ်အတုပချတယ်ဒီအတုပချတဲ့လူနဲ့ငါတို့တွဲရိုက်တယ်ဆိုငါတို့ပါနန်းအနေခံမယ်ဟိုလက်ပိတ်မယ်ဒါမျိုးတွေအဲ့ဒါတွေလည်းကြုံတွေ့ရတချို့စင်မလားဒီနေပိုင်းရင်ကားတဲ့လမ်းထဲဝင်မကြိုက်ဘူးကတော်ဝဲထိုးပြီးမှဝင်ရမယ်အိမ်ရှိမှကားလာခွင့်မကြိုက်ဘူးနောက်အစုံနေအစမ်းနေဒီကထွက်ရင်ဟိုဘက်မဝင်အောင်ဟိုကထွက်ရင်ဒီဘက်မဝင်အောင်ဒါမျိုးတွေနောက်ရေဦးခွဲတာတွေအော်ဆုံးသွားတဲ့လူရဲ့ပစိုးတို့ဟာတို့ဒါခန်းစားတွေချုပ်ပြီးတော့ဘုံကြောင်းတူတာတွေဒီယူသီးတာတွေဒီယူသီးတာတွေလည်းဒါကျွန်တော်တို့အမျိုးမျိုးညီပေါင်းစုံနဲ့ဟောပြောပွဲတွေမှာကျွန်တော်တိုက်ဖြတ်မှုလုပ်ခဲ့ရတာဥပမာဒီနိုင်အတုပဖြစ်သွားတဲ့လူရဲ့နိုင်ရှင်ရဲ့ပစိုးတို့ဆောင်းတို့အိမ်မှာထားရင်ခိုက်ပါဆိုဘုံကြောင်းတူရဲ့ဒါဆိုရင်ဒီဆုံးသွားတဲ့လူရဲ့လက်စွပ်တို့ဆွဲကျူးတို့ခိုက်ပါဆိုဘုံကြီးမလှဘူးလားအာဒါတော့ပဲလှူနိုင်မယ်အေးအဲ့ဒါပဲလို့ဘာဘာကိုလှုပ်တဲ့လှုပ်ကန်းကအသေးပဲရှိလားမရှိလားဆိုတာစဉ်းစားဖို့ပဲဒါဆရာတော်ဦးဒိတ်ခရဲ့ရပ်တူသားအခွေရတင်ကျွန်တော်တို့ဒီလိုကောင်းနှုတ်ပြီးတော့ကျွန်တော်တို့ဟောပြောပွဲဒီမှာဒီလိုပြောခဲ့ရတာပါဘုရားဟုတ်ကဲ့ပါဒီယူသီးမှုတိုက်ဖြတ်ရေးပေါ့လေဟောပြောပွဲဒီဒါတွေကိုကျွန်တော်မြန်မာနိုင်ငံအနှံ့ကျွန်တော်တို့ live ပြောရတာ live ပြောတဲ့အချိန်မှာဥပမာသုံးသွားတဲ့လူမသုံးခင်တော့ကိုယ့်ရဲ့ဘာကြီးတို့ဦးလေးတို့ပေါ့လေဒါတော့ကိုယ့်ကလေးရနေပြီးတော့အာမဘာကြီးမှာခန္တာတားလေးကိုပွဲစည်းတန်းလိုက်ပို့ပါအောင်အူလေးမှာတူလေးကိုလိုက်ပြီးတော့မုတ်ဝဲကျွေးပါအောင်မဆုံးရင်တော့ခိုင်းဆုံးတဲ့အခါခလေးလှုပ်တဲ့လူကဘာဘာဖိုးဖိုးဆိုပြီးဦးလေးဆိုပြီးအလောင်းသွားကိုင်ဟဲ့မသားကြီးကိုမကိုင်နဲ့အဲလူမသားကြတော့မကိုင်ခိုင်းဘာဖြစ်လို့တိရိစ္ဆာန်မသားပြီးဖြစ်တဲ့ကြက်တို့ငါးတို့ကြတော့ခုတ်ချက်ချက်ပြုတ်ပြီးပါစားတဲ့ပြင်းပြင်းထဲ့နေရလေတိရိစ္ဆာန်မသားတွေကတင်းကျင်ကိုတိရိစ္ဆာန်မသားတွေကမိတဲ့ကြိုးစားကလူပါစားအဲ့တော့မေ့နေကြတယ်အဲ့ဒီလိုဟာလေးပေါ့လေဒီလိုကိုးကားပြီးတော့ဒါကျွန်တော်တို့ကရှင်းပြရတယ်အဲတချို့ဆိုရင်ဒါကျွန်တော်ဒီနာရီလှုပ်လှုပ်တဲ့ချိန်မှာကျွန်တော်တို့အရင်းနှီးဆုံးတငယ်ချင်းတွေတချို့မီးပွိုင်းရောက်တဲ့ဆိုရင်ကားချင်းရှင်သွားကျွန်တော်ကနှိပ်ပိုင်ရင်မဟုတ်ဘက်ကသူတို့ကျွန်တော်တငယ်ချင်းတွေအဲသူတို့ဆိုရင်ကျွန်တော်တွေ့ရဆိုရင်မမြင်ကြအောင်စောင့်သွားတယ်လှမ်းနှုတ်ဆက်ရမှာကိုသူတို့ဝင်လေးတယ်ဟာနှိပ်ပိုင်ရင်မောင်းတဲ့ကောင်ဒီလိုနှုတ်ဆက်ရတာကိုသူတို့ရှက်တယ်ပေါ့လေအဲဒါတွေကိုလည်းကျော်လွှားခဲ့ရတယ်တော်တော်လေးကိုအကကဲဘောင်းဆုံးကြော်လွားခဲ့ရတယ်ဟုတ်ကဲ့ပါဘလောက်ပဲကောင်းကျိုးတွေလှုပ်ဆောင်နေလှုပ်ဆောင်နေအခက်ခဲအတားအဆီးတွေအများကြီးတွေ့ကြုံခဲ့ရတယ်ဆိုတော့အပိုင်းနေကျွန်တော်တွေ့မြင်ရပါတယ်ခင်ဗျလူမှုရေးလုပ်ငန်းအပေါ်မှာလည်းအမှုပညာရှင်တယောက်အနေနဲ့အမြင်ကိုသိချင်ပါခင်ဗျနိုင်ငံရေးစီးပွားရေးလူမှုရေးဒီလိုမျိုးအချက်လက်တွေအများကြီးကိုလည်းသမရတွေရဲ့မိကုံးပြောကြားမှုကိုအခုအနေနဲ့ပြန်လည်သုံးသပ်ထားရဆိုတော့အပိုင်းနေကလည်းအရန်သဘောကျစရာအချက်တွေဖြစ်ခဲ့ပါတယ်အဲ့ဒါတော့ကျွန်တော်တို့ဒီပညာရေးပါဝင်ပေါ့ကျွန်တော်တို့ကဒီဟာပေါ့လေအခုဒီပထမတော့နိုင်ရေးကွင်မှုအသင်းဆိုတာလုပ်တယ်နိုင်ရေးလုပ်လာရင်လည်းအခုဆိုရင်ကျွန်တော်တို့2000ကျပ်ကနေယနေ့တိုင်ဆိုအလောင်းပေါင်း3,400နဲ့8,000ကျော်ပြီ9,000နီးပါးလောက်ရှိပြီအဲတနေ့တနေ့ကိုအလောင်း40နဲ့50ဒါဖြန်းမြနေ့တိုင်းတကြိုပေးရတယ်အဲ့လိုလုပ်လာတာနဲ့အများဒါပြည်သူလူထုကလည်းကျွန်တော်တို့မှန်မှန်ကန်ကန်လုပ်တဲ့စာကိုသိလာတယ်အလူရှင်တွေကလည်းလူလာတယ်အာကိုလာတယ်ယုံကြည်လာတယ်ပြည်လူတို့ကအာကိုယုံကြည်လာတယ်ဆိုတာအစိုးရကကျွန်တော်တို့ဟိုတန်တရားနဲ့မျက်စိတောက်တောက်ကြည်တာခံလာရတယ်ကျွန်တော်ဘဲတော်တော်အနောက်ကတကောက်လိုက်တယ်အဲဒီလိုတွေဖြစ်လာတဲ့အချိန်မှာဒီစက်တင်ဘာတန်ကအရေးခင်းတော့ဒါတွေပါကြုံလာတာကိုကြုံလာတော့သူတို့ကကျွန်တော်အပေါ်ဘယ်လိုအမြင်ဖြစ်ရှိလဲတော့မသိဘူးနိုင်ငံတော်အနေနဲ့ကျွန်တော်ကတော့ကျောင်းပရာဟိတလုတ်တာပရာဟိတလုတ်တဲ့စားဒီနာရီတစ်ခုတည်းပရာဟိတမဟုတ်အမိုက်ကောက်တာလည်းပရာဟိတပညာရေးရလည်းပရာဟိတမသစ်ပင်ဆိုင်တာလည်းပရာဟိတဒီကျမ်းမာရေးလုတ်တာလည်းပရာဟိတပဲပရာဟိတဆိုတာနေပေကအင်မတန်ကျယ်ပြန့်နေပါလူသားချင်းစာနာစိတ်နဲ့ကျောင်းကလုတ်ရတဲ့ကိစ္စဟိုကျောင်းသားတွေပညာရေးစနစ်ဟိုတောင်းဆိုရဲတောင်းဆိုရဲညမှာကျောင်းက
ကျောင်းသားတွေနဲ့အတူလိုက်ပြီးတော့ကျွန်တော်ဥဆောင်ပြီးလောက်တာမဟုတ်ဘူးကျောင်းသားတွေဘေးကသူတို့ကျမ်းမာရေးကိုစောင့်ရှောက်ပေးတာအလူနာတင်ရင်နေနဲ့လိုက်ပြီးတယ်ကျောင်းမခြေရောက်ဒဏ်ရတဲ့ကလေးတွေမူးလဲတဲ့ကလေးဒါတွေကိုကျွန်တော်ပြုစုစောင့်ရှောက်ပေးတယ်ဒီလိုလှုပ်လာလှုပ်လာတော့ဒါအမှန်မှတော့ကျွန်တော်ကတော့ဘယ်အစိုးရပဲတက်တက်ကျွန်တော်ဒီအရင်ကကျွန်တော်ပြောဆိုဘယ်အစိုးရတက်တက်မသာပဲချနေမယ်ကြော်သူအခုဘယ်အစိုးရပဲတက်တက်ဖရာသခင်တိုင်းနှစ်သက်သက်မြန်နိုးတဲ့ဒီပရာဟိတလုပ်ငန်းကိုပဲလုပ်မှာပါအဲ့တော့ဒါကိုတော့တန်တရားရှင်းရှင်းနဲ့ကျွန်တော်တို့ကလုပ်ချင်တယ်ပဲဘယ်ဒါပရာဟိတအသင်းဖွဲ့တွေအခုများလာတယ်များလာတာနဲ့အမျှပြဿနာတွေများလာတယ်တချို့ကပရာဟိတကိုဟိုနာမည်ကြီးကြီးလို့လုပ်တာရှိလာတယ်ဂုံတည်င်းကြောကြားခြင်းလို့လုပ်တာရှိတယ်ငွေကြေးကိုအလှငွေကိုအလွဲသုံးစားလုပ်ခြင်းလို့လုပ်တာတွေရှိတယ်နောက်တည်င်းနဲ့တည်င်းအပြိုင်တွေလောက်တာလေအသားမျိုးတွေရုပ်ဝတ်ထုချင်းပြိုင်တာတွေကဒါအင်မတန်ဆိုးတဲ့ကိစ္စတွေကိုယ့်ရဲ့အတွင်းစိတ်ပရာဟိတစိတ်ဘလောက်အနည်းနာခံနိုင်တယ်ဘလောက်ပေးဆက်နိုင်တယ်ဒီလိုစိတ်ဓာတ်မျိုးပြိုင်ကြဖို့ဒါကျွန်တော်တလက်စားတယ်ကျွန်တော်တိုက်တွန်းတာအခုချိန်အထီးလဲကိုယ့်ရဲ့ဒီပရာဟိတလုပ်ငန်းတွေကိုလုံးဆောင်နေတဲ့အချိန်မှာလည်းဟိုစောင့်ကြည့်ခြင်းနေနောက်ပြီးတော့အတားအဆီးတွေရှိသေးလားခင်ဗျအခုချိန်ထိပေါ့လက်ရှိလှုပ်ရှားနေမှာရှိတယ်ရှိတယ်ဆိုတာတော်တော်ထူးဆန်းတဲ့ကိစ္စတခုပေါ့လေဒါကျွန်တော်ဟိုဒီမှာဒါ2023ကဒါနိုင်ငံတော်သမ္မတကြီးဦးသိန်းစီရံနေပြီးတော့ပရာဟိတဒီများပြည်သူတွေကိုအနည်းနာခံလုပ်ခဲ့တဲ့အတွက်ဂုံပြူလာချင်းမြင့်တယ်ဆိုပြီးတော့ဦးသိန်းစိန်ဒါနေပြီးတော့ဂုံပြူကြီးပြားကြီးတခုချင်းမြင့်တယ်ဟုတ်ကဲ့ကြည့်မြင်တာဒါကြောင့်နှစ်သက်လို့ကျွန်တော်လွယ်အိမ်မှာပုံနှိပ်ပြီးတော့ရိုက်တာ။အဲ့တော့အဲ့ဒီအချိန်မှာကျွန်တော်ကရန်ကုန်မှာမရှိဘူး။ကျွန်တော်အတင်းရတယောက်ကသွားယူရယ်။လုံမှုဆောင်အဖွဲ့တစ်ဖွဲ့။လုံမှုဆောင်တယောက်ကသွားယူရယ်။ယူရတဲ့အချိန်မှာကျွန်တော်ကဟိုတမူးမြို့မှာဟောပြောပွဲလုပ်တယ်။တမူးမြို့ဟောပြောပွဲလုပ်ပြီးတော့ဟောပြောပွဲပြီးတော့ကျွန်တော်တဲမဲ့တဲကိုကန်းကိုသွားတဲ့အချိန်ကျတော့ကျော်သူတို့တဲခွင့်မပေးဘူးပဲ။သမဏအကြီးရဒီမှာဂုံပြူလက်မှတ်ချီဂုံပြူဟာလွာကြီးချီမြင်တဲ့အချိန်မှာဟိုဘက်ကအာနာပိုင်ကတဲခွင့်မပေးဘူးဆိုတော့မတဲအောင်ဆိုတော့တမူးကနေကျွန်တော်ကလေးကိုညာသွင်းချင်းကားနဲ့ပြန်ရတယ်။အာလမ်းဟိုနေမြေအချိန်ကြီးကလည်းတိတ်ကောင်းတာမဟုတ်အဲ့ရပြန်တော့ဟိုကလေးမျိုးကိုကျွန်တော်မနဲ့ခွန်နာရီခွဲ၈နာရီလောက်မှရောက်တယ်။အာလမ်းပေါ်မှာတောင်းလျှောက်ကြည့်တိုင်းပင်ပန်းနဲ့သွားတော့ဒီလိုဟာဒီအခုတည်းရှိရဲ့။နောက်အခုဆိုရင်ကျွန်တော်တို့မုံရွာပဲအခုပြီးခဲ့တဲ့ဘက်ကပဲကျွန်တော်ဟောပြောပဲသွားတယ်မုံရွာပဲသွားတာလဲလိုက်နေတာပဲဟောပြောပဲမုံရွာဟိုဘက်ကနေပြီးတော့ဟိုမုံရွာကနေတစ်ဖက်ကန်းကိုလှေနဲ့ကူးရတယ်လှေကူးပြီးတော့နွားလဲစီးရတယ်နွားလဲစီးပြီးတော့မှအဲ့ဟိုကျွန်တော်တို့ဟောပြောမဲ့ရွာကိုရောက်တယ်အဲ့ဒီရွာမှာမဲတင်ရွာဆိုရဲမဲတင်ရွာမှာသွားဟောပြောပဲဆိုအဲ့ဒီအချိန်ကိုနောက်ကလိုက်တာပဲလိုက်ပြီးတော့ကျော်သူနဲ့ပါလာဗညောက်လဲကားမောင်းတာဘာလို့လဲဒါတွေလိုက်မိရနောက်ဒီမုံရရန်ကုန်ပြန်တဲ့အခါကျမုံရမြို့အပြင်ရောက်တော့စိုက်ကယ်တစ်စီးကတားတယ်လူငယ်နှစ်ယောက်ရဲဝဲနဲ့တားပြီးတော့ကျွန်တော်လည်းတွေ့လဲတွေ့ရောကားထဲကြည့်ရောဟာလူတွေပါပါတယ်ပစ္စည်းမဟုတ်ပါဘူးရဲ့ကျွန်တော်တို့ကပဲဟိုဒူးဆိုင်မှုနဲ့မကင်းတဲ့ပစ္စည်းများတယ်လာတဲ့အနေအထားမျိုးဒီလိုပုံစံမျိုးတွေဖြစ်တော့ဒါကျွန်တော်အမှန်တမ်းဆိုစိတ်အနှောက်အယှက်ဖြစ်တယ်အဲ့တော့အမှန်မှားတော့ဒီအခုဖြစ်ပေါ်နေတာ ambulance ကားတွေပါဒီဖန်ခါရတယ်မောင်းတဲ့လူကိုအင်းစိန်တော်နဲ့ထဲလိုက်တယ်အခုဒီဟာအမှုစင့်နေပြီစင့်နေတဲ့အချိန်မှာဒီအမ်ဘူလန့်ကားတွေအရင်တော့နာရီကားတွေဖြစ်ပြီးရနာရီကားတွေဖြစ်တော့ဒါကျွန်တော်တို့ဒီတော်ဝိကျေးရွာညောင်လေးပင်မြို့နယ်တော်ဝိကျေးရွာနေပိုင်ရင်အမ်ဘူလန့်ကားနှစ်စီးရဲ့ကိုတင်လိုက်တယ်ဝတ်တော့မှလို့တင်တယ်ပြီးတော့ဒီလူမျိုးရေးအသင်းဖွဲ့က9ယောက်ကိုအမှုဆောင်9ယောက်ကိုအချုပ်ထဲထဲလိုက်တယ်ထဲလိုက်တဲ့ဟာဒီလူတွေလွတ်ဖို့ကြောင့်ကျွန်တော်ဘကိုးအနောက်ချမ်းလူမျိုးရေးသမားတွေအသင်းခွဲပူပေါင်းပြီးတော့တော်တော်လေးတောင်းဆိုတာဘယ်ဆုံးလွတ်လာလဲလွတ်လာတဲ့အတွက်ဒါကျွန်တော်တို့ဝမ်းသာတယ်သို့တော့အဲ့လွတ်ပြီးရဲ့နောက်ပိုင်းကျတော့ဒီနိဗ္ဗာန်ရင်တွေကို without license ရှိတဲ့ကားတွေကိုဒါတရားဝင်ချပေးမယ်လို့အစိုးရလုပ်ပေးလိုက်တဲ့အတွက်ဒါတော်တော်လေးအဆင်ပြေသွားတယ်အားလုံးကလည်းစိတ်ချလက်ချနဲ့လူမျိုးရေးကိုတကယ်လုံနိုင်တယ်အခုဒီအခု ambulance ကားတွေဖမ်းပြန်ပြီဖမ်းတော့ကဲအဘကိုဘက်ကကားကိုဒီအမှတ်သုံးလမ်းမကြီးမှာဖမ်းခံရတယ်ဖမ်းခံပြီးတော့ကားလည်းတိတ်နေလူကိုလည်းအင်းစိန်ဆောင်နဲ့ချဲ့လိုက်တော့လူမှုရေးလောက်ရမှာကိုလူတွေကကြောက်လာကြောက်လာတဲ့အတွက်ဒီကိစ္စလည်းဒါကျွန်တော်တို့ကလိုက်နေလိုက်ပြီးရဲ့အချိန်မှာဒီအမ်လန့်ကားတွေကိုလည်းဒီတရားဝင်
ဟိုလိုင်စင်ချပေးဖို့အရေးကြီးနေပြီ။ဘာကြောင့်ဆိုရင်ကျွန်တော်တို့ပြည်သူလူထုတွေကဒါကျွန်တော်တို့အသင်းကတော့ဘာမှပြဿနာမရှိဘူး။မှတ်ပုံတင်ကြပြီးသားအသင်းပြောတရားဝင်လိုင်စင်ရှိတဲ့ကားတွေပဲတုံးတာ။ကျွန်တော်တို့ကနေအသင်းတွေအတွက်ကျွန်တော်ကအခုလိုပြောရတာ။ဘာကြောင့်ဒီလူနာတွေအသေးအတန်ဖြစ်တဲ့လူနာတွေဟိုဟာဖြစ်တဲ့ဆိုရင်ဘယ်ဘသူအကူအညီတောင်းရမှာလဲ။ရန်ကုန်တိုင်းကြက်ချင်းကြီးကိုအကူတောင်းရမှာလား။မြန်မာနိုင်ငံကြက်ချင်းကြီးအဖွဲ့ကိုအကူအညီတောင်းရမှာလား။အမ်ဘူလန့်ကားတွေလိုရဲ။လိုတဲ့ဟာကြတော့ကျွန်တော်ရှိတစ်ခေါက်ဖုန်းလာတယ်။အဲဒီဘကိုးကိစ္စဖြစ်တဲ့ချိန်မှာကျွန်တော်ကားတောင်းတယ်။လူနာတဲ့ကျင်တို့တဲ့နေရနေဒီရန်ကုန်တဲ့ကျင်အဲဆိုရင်ခင်ဗျားတို့အဲချက်ချင်းကြီးအဖွဲ့ကိုစုံစမ်းပြီးတော့ဗာလုတ်လိုက်ပါဆိုတော့နောက်နိုင်ဝဲတက်ကြောင်းကြီးပြန်တယ်ဘလို့မှဖုန်းလည်းမကင်ဘူးတဲ့ဘယ်သူမှလည်းမကင်ဆိုအေးအဲဆိုရင်အသင်းကသွားနိုင်တော့သွားပြီးဆိုအသင်းကသွားပြီးလိုက်ရအဲ့တော့တကယ်ကိုဒီရဲ့အလုတ်ကိုခုနအမိုက်ကောက်တဲ့အလုတ်လို့ပေါ့ဗျာဒါကျွန်တော်တို့ကအမိုက်ကောက်တာစီပင်သားရအဖွဲ့ကိုတိတ်ခါချတာမဟုတ်ဘူးနာမည်ဖြတ်ချင်လို့လုပ်တာမဟုတ်ဘူးပြည်သူလူထုကိုပညာပေးရစံပြအနေနဲ့လုတ်ပေးချင်တာအခုဒီကြက်ချင်းကြီးဆိုတဲ့ဒါပဲလူနာတွေကိုကျွန်တော်ကတစ်ဖက်တလန်းအနေပြီးကူညီပေးတာကြက်ချင်းကြီးကိုတိတ်ခါချဖို့လုပ်တာမဟုတ်ဘူးဒါတွေကိုသိဖို့ရှင်းရှင်းလင်းလင်းသိဖို့ယူသားသားကျွန်တော်ယူသားသားမှန်မှန်ကန်အများကိုကူညီရဒါကိုသဘောပေါက်ဖို့အရေးကြီးတယ်နောက်ထပ်ဘဝရဲ့အကြီးမားဆုံးအပြောင်းလဲရတော့2009ခုနှစ်မှာကြုံတွေ့ခဲ့ရတဲ့မိသားစု life အတွေ့အကြုံကိုလည်းမှတ်တမ်းတင်ကြပါခင်ဗျတောင်ကုန်စကြမတန်ကအရေးကင်းအဲဒီတော့ကတော့ဒါကျွန်တော်သားတော့ပြပရောက်နေကျွန်တော်သမီးကသူဈေးချောင်းတက်ဈေးချောင်း second year ဈေးချောင်း second year တက်နေချိန်မှာသူနဲ့လက်ထပ်မဲ့ကောင်လေးပမာလူမျိုးပဲဩစတြေးလျကနေပြောလာတယ်လာတဲ့အချိန်မှာကျွန်တော်တို့ဖမ်းမယ်ပြုမယ်ဒီလိုတွေဖြစ်လာတဲ့အချိန်ကျတော့ကျွန်တော်တို့ကလည်းတနေရာမှာရှောင်ပုံးနေအောင်ရှောင်ပုံးနေတဲ့ကဲသမီးကဆက်သွယ်တယ်ဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲဆိုရင်ဟိုကျွန်တော်ကတော့တမီးကိုအားပေးစကားပြောတော့ဟိုကျွန်တော်အမျိုးသမီးကတော့မင်းလက်ချပြီးလိုက်ရင်လိုက်သွားတော့ပြောတယ်ကျွန်တော်တမီးကိုအေးတမီးလို့တမီးမေမေတုန်းကလည်းဖေဖေကမော်စကားပေါ်ဆွဲတင်ပြီးတော့ပြေးလာတာခိုးပြေးလာတာအဲတမီးကတော့လေရင်အတင်ခံရတယ်လို့ပဲသဘောထားလိုက်ပေါ့လို့အဲသူဩစတြေးလျလိုက်ပါပြီးဟိုမှာစာမွေးပြီးတော့ final year တန်းရောက်သွားတယ်သူကလည်းစာကြောတယ်ဒါကျွန်တော်လိုက်ပါအဲဒီဟာလေးဒါသမီးနဲ့လည်းအဲ့ကလေးကတွေ့ဘူးက5နှစ်6နှစ်လောက်ကျွန်တော်တို့မတွေ့ကြတော့ဘာကြောင့်ကျွန်တော်တို့ထွက်လာတဲ့ချိန်မှာကျွန်တော်တို့ passport တွေလည်းတင်ထားတယ်အဲ့တော့ဒါကျွန်တော်တို့အတွက်ဟိုလူခွင့်ဆုံးရှုံးတာပေါ့လေအဲ့တော့ဒီလိုဖန်ဆီးခြင်းခံရတော့မယ်ဆိုတဲ့အချိန်လေးဒီမှာပေါ့နော်သမီးဖြစ်သူရဲ့ဒီနိုင်ငံသားသွားဖို့ကိစ္စလေးတွေမှာလေရင်ခွဲမှာအခက်အခဲတွေများမကြုံအောင်လို့ခင်ဗျသမီးရတော့အခက်အခဲမရှိလိုက်ဘူးအခက်အခဲမရှိဆိုတာသူလွတ်လွတ်ကင်းနေပဲထွက်သွားလို့ရတယ်ဗာဒီမာရင်သူလက်ထပ်ပြီးတော့ထွက်သွားတာသူတဲ့ဗီဇာလည်းလွယ်သွားတယ်ဝယ်လွယ်သွားတဲ့သူထွက်သွားပြီးဟိုကြားတော့မှသူစာပေါ်ပြန်ဖြေအခုဆိုဒါကျွန်တော်မိ2ယောက်တောင်ရပါပြီဟုတ်ကဲ့ပါခင်ဗျကိုကြုံတွေ့ခဲ့ရတဲ့ဒီဘဝအတွေ့အကြုံဒီတွေကနေပြီးတော့လက်ရှိပရာဟိတလုပ်ငန်းစီစဉ်ဆောင်ရွက်နေတဲ့ဆိုတဲ့အပိုင်းကြီးလည်းသိချင်ပါခင်ဗျလက်ရှိကြုံတွေ့လာတဲ့အပိုင်းအားဒါကျွန်တော်ကဖြတ်သန်းလာကြောင်းအနုပညာဖြတ်သန်းလာတယ်အနုပညာသမားတယောက်အနေနဲ့ကျွန်တော်ဒီအသင်းအဖွဲ့ကိုကျွန်တော်ဟိုစောပိုင်းတော့ကျွန်တော်ပြောတာကျွန်တော်ဘွဲရတယောက်မဟုတ်ဘူးပညာရေးလည်းကျွန်တော်နှိမ်ပါတယ်ဖိုင်နယ်ရဲနဲ့ကျွန်တော်ထွက်လာတာဘာပညာရှင်မှလည်းမဟုတ်ဘူးပညာရှင်ကတော့အနုပညာရှင်တရားပေါ့လေအနုပညာစိတ်ဓာတ်နဲ့ပဲကျွန်တော်ဒီအသင်းအဖွဲ့ကိုအုပ်ချုပ်တယ်ကျွန်တော် leadership တို့ပါလို့ဒီတန်တန်းနေတဲ့ကျွန်တော်တက်ဘူးတာမဟုတ်ဘူးကျွန်တော်လူသားချင်းစာနာစိတ်နဲ့ကိုချင်းစာစိတ်နဲ့ပဲအသင်းအဖွဲ့ကိုအုပ်ချုပ်တယ်အဲ့တော့အုပ်ချုပ်တဲ့နေရာမှာဘယ်လိုအုပ်ချုပ်လဲဆိုဥပမာကျွန်တော်တို့ဝန်ထမ်းနှစ်ယောက်စကားများတယ်စကားများပြီးတော့တယောက်ကထွက်မယ်ဆိုပြီးလုပ်တယ်ထွက်မယ်ဆိုရင်လူကျွန်တော်ခေါ်ပြောခင်ဗျားဘာလို့ထွက်မှာဒီဟိုကြောက်ကကျွန်တော်အများအားမတင်ကားမျက်လုံးနဲ့ကြည့်တယ်ပါညာအေးအဲ့ဒါဆိုရင်ခင်ဗျားကိုကျွန်တော်မေးမယ်ခင်ဗျားဘယ်ကနေပြီးတော့ဒီဝန်ထမ်းဖြစ်လာတာလဲဆိုကျွန်တော်အရင်က volunteer ပေါ့လေလှူအားပေးရနေပြီးတော့ဝန်ထမ်းဝင်လျှောက်ရင်းနဲ့ကျွန်တော်လှူအားပေးရနေပြီးတော့ဝန်ထမ်းလုံခြုံရေးဝန်ထမ်းဖြစ်လာတာအေးကောင်းပြီဟိုကြောက်ကတော့ဘာဘယ်ကဖြစ်လာတာခင်ဗျားသိလားဆိုဟိုကြောက်ကတော့သူကအရင်ကဟိုလုံချုံကြီးဟိုထောက်လိုင်းကြီးရပေါ့ထောက်လိုင်းကြီးရနေထွက်လာပြီးတော့မှလုံချုံကြီးလာပြီးတော့ဟိုပါပြေအေးအဲ့ဒါဆိုရင် तू ထောက်လိုင်းကြီးရထွက်လာဆိုရင် तू ကတော့လူကိုကြည့်ရဆိုရင်ဟိုမတင်ကားတဲ့အကြည့်နဲ့ပဲကြည့်မှာပဲ
ခမရဒီလောအပ်ပြီး volunteer ဆိုတော့ခမရအမြင်မတော်ဆိုအမိုက်လေးတွေ့ရဆိုအမိုက်လေးသွားကောက်ဟိုပစ္စည်းတွေ့ရဆိုဟိုပစ္စည်းသူ့နေရာနဲ့သူချဒီလိုအငြိမနေတက်တဲ့လူနဲ့ဟိုကအရေးတကြီးကြီးကြီးတဲ့လူနဲ့ဒါတွေအော်သူကတောက်လိုင်းရပါလားတောက်လိုင်းရနေဝန်ထမ်းဖြစ်ပါလားငါ volunteer နေပြောဝန်ထမ်းဖြစ်ပါလားဆိုရဲအသိလေးရပါရင်ပြီးရောပေါ့ဆိုတော့အခုအဲ့ရနှစ်ယောက်စလုံးကအခုအလုတ်ကသူလုတ်သွားကြတယ်အဲ့အဲ့လိုတောင်တောင်ညှိနိုင်ဒီမျက်စိမှပြတိပြတာပေါ့လေတောင်အကြောင်းတောင်ကိုချင်းစာစိတ်ကလေးတွေမွေးပြီးတော့ဒီလိုအသင်းကိုအုပ်ချုပ်ရတာပဲဟုတ်ကဲ့ပါဟိုအသင်းအဖွဲ့စင်မြင်စည်းကမ်းနဲ့ပတ်သက်ပြီးတော့လေဒီအသင်းအဖွဲ့ဆရာအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဒီပြင်ဆင်ရေးဥပဒေတွေမှာလဲအခုအနေနဲ့အများကြီးစ조사လုံဆောင်ခဲ့ရတယ်ဆိုတဲ့အပိုင်းတွေလည်းကြားသိရပါတယ်ခင်ဗျာ။နောက်ပြီးတော့အသင်းရဲ့မှတ်ပုံတင်ရရှိခဲ့တယ်ဆိုတဲ့အပိုင်းတွေလည်းကျွန်တော်ကြားပါတယ်ခင်ဗျာ။ဒီလိုရရှိအောင်မြင်နိုင်မှုအတွက်လည်းဘယ်လောက်ထိ조사ခဲ့ရတယ်ဆိုတဲ့အပိုင်းလည်းမှတ်တမ်းတင်ခြင်းပါခင်ဗျာ။ဒီဟာအသင်းအဖွဲ့မှတ်ပုံတင်ရတာဒါကျွန်တော်တို့ရှောက်ရတာပါ။ရှောက်တော့ပထမတစ်ချိန်ကြာပြီးနောက်သက်တမ်းကုန်သွားတော့နောက်တစ်ချိန်ရှောက်တဲ့အချိန်ကြာတော့ဒါကျွန်တော်တို့ဒီမှတ်ပုံတင်ထားပြီးဌာနနေပြောတာဘာဒီမထားဘူးတဲ့ဩဝါဒစွီရဆရာတော်ကြီးမထားပါနဲ့တဲ့အဲတန်ခါတော်ဆရာတော်ကြီးမထားဘူးတဲ့အဲ့လိုပြောတယ်ပြီးတော့ဒီနာကတွေထဲမှာနိုင်ငံတော်ကသူတို့နဲ့တည်တဲ့အငင်းစားသူကြီးတချို့ထည့်ပေးပါလို့အဲထည့်ပေးလိုက်တယ်အဲတန်ခါတော်ကြီးမပါဘူးဆိုလည်းမပါဘူးဩဝါဒမထားပဲနဲ့နာကတွေထည့်ပေးပေးမိမယ်လေဟိုဘဒူးမဒီအသင်းမှာရေရှိမလုံနိုင်ပါဘူး။ဘာသာဒီအပူတွေနဲ့ပဲတွေ့ညာတာဒီအတုပါချာတာတွေ့ညာတော့ရေရှည်မလာနိုင်ဘူး။အခုဒီကျွန်တော်တို့အဖွဲ့ရတော့အခုနေသားတော့ကိုယ်လူတွေနဲ့ကိုယ် run နေတယ်။ဒီအသင်းအဖွဲ့လူမှုရေးအသင်းအဖွဲ့ဥပဒေဒီဥပဒေချတော့ပြန်စားသိတဲ့အချိန်မှာဒါကျွန်တော်တို့ကဥပဒေရေးဆွဲတဲ့သူကကျွန်တော်မေးချင်တာမနာရေးအတုပါဘယ်နှခါပို့ပေးဘူးလဲ။မလူတယောက်ရဲ့ကျမ်းမာရေးဘယ်နှခါများအသက်ကယ်ဘူးလဲ။ဒါလူကြောက်ရဲ့ပညာကြီးကိုဘယ်လောက်များကူညီပေးဘူးလဲဒီလိုလက်တွေ့လုပ်ပေးတဲ့လူတွေသာဒီဥပဒေကိုရေးဆွဲတင်တယ်ဒါကျွန်တော်တို့ကရေးဆွဲခြင်းလို့ကျွန်တော်ပြောတာမဟုတ်ဘူးကျွန်တော်တို့ချက်အများကြီးဒုက္ခဒုက္ခတွေရင်ဆိုင်ပြီးတော့လုပ်ပေးနေရတယ်အများကြီးအနစ်နာခံပေးဆက်နေရနေအသင်းတွေအများကြီးရှိတယ်နေကတကယ်ကိုကိုယ်ချွေးနေစားကိုယ်ရံပုံငွေလေးတွေကိုယ်စုပြီးတော့အများအောင်ကူညီရအနစ်နာခံတဲ့အသင်းဖွဲ့ဒီအသင်းဖွဲ့တွေရဲ့ခံစားချက်တွေနဲ့ပေါင်းပြီးတော့မှဒီဥပဒေဆိုတာရေးဆွဲပါဗါဒီလူမှုရေးဥပဒေစွာယူတန်တန်တိုင်းပြည်တပြည်ရဲ့ဥပဒေနဲ့မတူအင်မတန်ဒါဗုဒ္ဓရဲ့စကားနဲ့လည်းကိုက်ညီအောင်ကိုကကိုချင်းစာစိတ်ကလေးနဲ့ဒီလူမှုရေးအသင်းအဖွဲ့ဥပဒေစွာရေးဆွဲဖို့လိုရစွာဒါကျွန်တော်တိုက်တွန်းတယ်တိုက်တွန်းပြီးတော့ကျွန်တော်တို့မြန်မာနိုင်ငံအနှံ့ကျွန်တော်တို့နဲ့မိဖက်အသင်းကြီးအားလုံးအသင်းအဖွဲ့အားလုံး600ကျော်900လောက်ကျွန်တော်တို့တွေ့တယ်အဲ့မှာစီဝေးလုပ်တယ် mass meeting လုပ်ပြီးတော့ကျွန်တော်ဘုံသဘောသားဆိုပြီးဒါကျွန်တော်တို့နေပြီးတော့တင်တယ်တင်ပေမဲ့အဲ့ဟာကျွန်တော်တို့တင်တဲ့ဟာကိုစဉ်းစားတဲ့အထက်မှာမပါဘူးဆိုတာကျွန်တော်တို့သိရယ်ဘယ်ဟာကိုစဉ်းစားတယ်ဆိုခုန NGO တွေ NGO အဖွဲ့တွေကနေတင်တဲ့ဟာတွေကိုဒါလွတ်တော်မှာဆွေးနွေးပြီးတော့စဉ်းစားတယ်အဲ့လိုဖြစ်တာဖြစ်လာတော့ဒါကျွန်တော်ကတော့ပန်ဒီယဝင်တယ်ဒါဒီဥပဒေအရမှန်ကန်မှုရှိပါမလားသူတို့အပေးအယူတွေများရှိနေလို့လား NGO ကရေးဆွဲတဲ့ဥပဒေအရဒါကျွန်တော်တို့လိုဒီလိုအသင်းအဖွဲ့ပြည်တွင်းကအသင်းအဖွဲ့များဘလို့မှဟိုတဟာစားတာဖြစ်မှာမဟုတ်ဘူးအဲ့ဒါကြောင့်ဒါကျွန်တော်တို့ကဒါကိုကန့်ကွက်ရတာအဲကန့်ကွက်ပြီးမဲ့လည်းအခုအချိန်မှာတော့ကိုကကိုလှုပ်ရှားရှားလှုပ်ပေးနေတာပဲပေါ့လေဟုတ်ကဲ့ပါဟိုပရဟိတဇေဒီနဲ့ပတ်သက်ပြီးတော့လက်ရှိတည်ထားကိုးကွယ်မှုအပိုင်းတွေတဲကမှပြည်သူလူထုအတွက်ကောင်းမှုကုသိုလ်တွေအများကြီးရရှိနိုင်အောင်စီစဉ်ဆောင်ရွက်နေတဲ့အပိုင်းတွေကိုလည်းသိချင်ပါခင်ဗျာပြည်တစ်ဖက်ကရွှေဘုံနာမူနီနဲ့တမိုင်အကွာမှာကျွန်တော်အဲ့မှာဖျားတဲ့နေအလားပကံပညာရှင်တွေနဲ့ပကံပုံစံပကံဖျားပုံစံကြောတဲ့တယ်ပြီးတော့ဒီတဲ့တဲ့ညမှာလည်းကျွန်တော်တို့ပရာဟိတသမားတွေအသင်းအဖွဲ့တွေညေပေါင်းစုံကအသင်းအဖွဲ့တွေလာပြီးလှုပ်အားပေးတယ်ဒီလှုပ်အားပေးတဲ့မှာအုပ်တဲ့တဲ့ထဲမှာဗုဒ္ဓဘာသာလည်းပါတယ်ခရစ်စတန်လည်းပါတယ်မွတ်စလင်လည်းပါတယ်ဟိန္ဒူလည်းပါတယ်အော်ဒါလူမျိုးပေါင်းစုံရဲ့ပရာဟိတစိတ်ဓာတ်နဲ့တဲ့တဲ့ဖျားဒီဖျားကိုတဲ့တယ်တဲ့ပြီးတော့ကျွန်တော်အခုအဲ့မှာပရာဟိတသစ္စာဆိုလို့ရတဲ့စီဒီတစုတဲဖို့ရှိသေးတယ်အဲ့ဒါတော့ကျွန်တော်တို့ဒီအောက်လှိုင်ကူပေါ့လေလှိုင်ကူမှာကျောင်းအချောက်အခန်း6ခန်းထားမယ်ဥမာတခန်းနဲ့ဝင်သွားဆိုဒါပါနာတိပါတာဆိုဒါသူများအသက်တတ်တဲ့ဆိုဘယ်ဘုံရောက်မယ်
ဒါဟိုကျွန်တော်အခန်းထဲမှာဟို graphic designer အာကာကျော်ရဲ့ပညာနဲ့သူဒီဇိုင်းဆွဲမယ်ဒီဘယ်ငရဲပုံဘယ်ပုံရောက်မယ်အဲ့လိုရောက်ပြီးတော့ဒီဘက်ထွက်တဲ့ဆိုရင်အပေါက်ချင်ပြီးထွက်လိုက်တယ်အပေါက်မဟုတ်ဘူးအဲ့မှာအယုတ်ကြီးမဘလူးယုတ်ကြီးတရဲယုတ်ကြီးဒါတွေကကျွန်တော်တို့ဟိုပကြီးစရာကြီးဦးစောကရင်ကရင်ဟိုပါခရစ်စတန်သူသူရဲ့ပါသူကိုစောချင်းလာမည်တူတူကနေပြီးတော့လှုပ်ပြီးမယ်ခရစ်စတန်အဲဒါဘာသာပေါင်းစုံရဲ့ပတ်သက်နေအဲဒီအခန်း၅ခန်းကိုဖြတ်ပြီးနောက်ဆုံးတစ်ခန်းဝင်သွားတယ်ဆိုရင်ကံ၅ပါးအခန်းဖြတ်ပြီးနောက်ဆုံးတစ်ခန်းဝင်တာအဖြူတယ်ခန်းကြီးအဖြူတယ်ခန်းကြီးမှာစာတန်းရှိမယ်တင်းဖြတ်တန်းလာတော့ကံ၅ပါးကိုလုံချုံပြီလားမလုံချုံမှာကဒီဘေးအပေါက်ကထွက်သွားလို့ရပါတယ်လုံချုံမှာကအပေါ်ကိုတက်ပြီးတော့တစ္ဆာဆူဆူတောင်းလို့ရပါတယ်ဆိုတော့အပေါ်တက်ရင်ကရင်းမြင်းတော်မှာဇေဒီနဲ့ဖရားနဲ့အဲ့မှာတစ္ဆာဆူလို့ရတယ်ဖုရားစတမီငင်းဖုရားအဲ့ဒါကျွန်တော်တဲဖို့ရှိရဲ့နောက်အဲ့မှာဓမ္မယုံနှစ်ထပ်ဓမ္မယုံစောက်ဖို့ရှိရဲ့ဖုရားဘူးကြီးတဲဖို့ပြောဒီဟောပြောပွဲတွေတရားပွဲတွေရင်ကျေးလေးမှတန်တန်းနေဒါတွေလုပ်ဖို့ကျွန်တော်အဲ့ခါမှနှစ်ထပ်ဆောင်တစ်ဆောင်စောက်ဖို့ကြံနေရပါလေအခုတော့ဖုရားကြီးကတော့ဇေဒီကြီးကတော့ပြီးသွားပြီအဲ့မှာငကယုံဖုရားလည်းပါတယ်ဘလူးပင်ဖုရားလည်းပါတယ်အခုဟိုဖုရားအဲ့သစ္စာစုစုတောင်းလို့ရတဲ့ဇေဒီရဲ့ဓမ္မယုံရဲ့နှစ်ခုကြံတာပေါ့လေအဲ့ဒါကျွန်တော်အများဆုံးပြီးအောင်တော့လုပ်နေကျွန်တော်ကတော့ဒီအခုလာမဲ့2016 January 1ရက်နေ့ဒါမှမဟုတ် February 2ပြည်တော်စုနေ့မှာကျွန်တော်ထီးတင်နိုင်မှုကျွန်တော်ကြိုးစားနေဒီပြည်တော်စုတိုင်းသားဝစ်စုံနေတဲ့ဒီဖရားကိုထီးတင်တဲ့အားလေးကိုမင်္ဂလာရှိစွာကျွန်တော်လုပ်ချင်တဲ့အတွက်ဟုတ်ကဲ့ပါခင်ဗျာရဲ့ကိုလေးစားဂုဏ်ယူဖို့ကောင်းတဲ့လုပ်ငန်းဆောင်တာတွေကိုကျွန်တော်တို့မှတ်တမ်းတင်ရပါတယ်ခင်ဗျာဟုတ်ကဲ့ပါအာကျွန်တော်သာတမနာကြီးဖြစ်ခဲ့ရင်ဆိုတော့အခုရဲ့စာအုပ်ရေးသားမှုအပိုင်းနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ဂုံပြုတ်ချင်းမြင့်မှုတွေခံခဲ့ရတယ်ဆိုတော့အကြောင်းအရာကြီးလည်းကျွန်တော်တို့မှတ်တမ်းတင်ဂုံပြုတ်ရပါတယ်ခင်ဗျအဲစုပေးဘွဲမှာကျွန်တော်ပြောလိုက်ပါတယ်အမမဒီစာသားတွေဒီစကလုံးတွေထွက်လာတာတော့နိုင်ငံတော်ရဲ့ယေရှုကြောင့်ထွက်လာတာလို့နိုင်ငံတော်ရဲ့ဖိအားတွေပိတ်ပင်မှုတွေတားဆီးမှုတွေကြောင့်ဒီစကလုံးတွေထွက်လာတာဒါကြောင့်ဒီစာအုပ်အောင်မြင်တာပါပြောဒီစာအုပ်ထုတ်ဝေသူတွေကိုလည်းကျွန်တော်ယေရှုတင်တယ်နောက်ကျွန်တော်သာတမလာကြီးဖြစ်ခဲ့ရင်ဆိုပေမဲ့ကျွန်တော်ဖြစ်လည်းမဖြစ်ချင်ပါဘူးဖြစ်လည်းမဖြစ်ထိုက်ပါဘူးဖြစ်အောင်လည်းမလုပ်ပါဘူးနောက်ဘာကြောင့်ဆိုကျွန်တော်စိတ်ရည်အမြင်မှမရှိတာကျွန်တော်ပရဟိတအမြင်ပဲရှိပါတယ်ဒါပဲကျွန်တော်ကြွားရလာတဲ့အဲ့လူကြီးတွေနိုင်ငံတော်လူကြီးတွေလည်းပါတယ်အဲ့ဒါကိုကျွန်တော်ပြောလိုက်ရအောင်ဟုတ်ကဲ့ပါခင်ဗျာအခုရဲ့အခုလိုယက်တီချက်တွေနဲ့ပြည်သူလူထုအချို့ကိုအကောင်းဆုံးစီစဉ်ဆောင်ရွက်နိုင်တာအကိုရဲ့ဆရာဘဘဥဒုခအပါဝင်ပါတော့အကိုရဲ့ဇနီးကလည်းဘဝမှာအများကြီးဖိနာနေပြီးတော့ရက်တည်နိုင်ခဲ့တယ်ဆိုတော့အကြောင်းအရာကငင်းပယ်လို့မရဘူးလို့ထင်ပါတယ်ခင်ဗျဟုတ်ပါတယ်ဒါဘာပဲဖြစ်ဖြစ်ကိုကစီးပွားရေးလောက်တာမှမဟုတ်တာပတ်စံရှာနေတဲ့လူမဟုတ်ဘူးကိုကတော့တခါလေးအိတ်ထဲဆိုက်ပြီးလောက်ရတဲ့အပိုင်းနေဒီအလောက်ကကိုကပေးဆက်ဖို့ပဲနာရေးဆိုတဲ့အတိုင်းနာမှာပဲအော်နာတဲ့ကိစ္စကြီးကိုလုတ်တဲ့ဟာကိုပတ်စံမရှိတဲ့အလုပ်တစ်ခုကိုယ့်ရဲ့ယောက်ျားလုတ်တဲ့သူကလုတ်နေတာကိုဘယ်မိမလက်ခံနိုင်မလဲဟုတ်လားဒီမိမလုတ်တဲ့သူကိုယ့်ရဲ့ဇနီးကိုယ့်ရဲ့မဟေဒီကလည်းတကယ်ကိုပါမီဖြည့်ဖက်သူလည်းဒီပရဟိတလုပ်ငန်းဝါနာပါတဲ့အတွက်လူသားချင်းစာနာစိတ်ရှိတဲ့အတွက်ဒါကျွန်တော်တို့အတူတကွလုတ်နိုင်တာပါဟုတ်ကဲ့ပါခင်ဗျအာအခုလိုမျိုးပေါ့နော်အာအကိုရဲ့ဘဝရက်တီချက်အပါဝင်ပေါ့နော်ပရိတ်တာလုပ်ငန်းတွေကိုနိုင်ငံအတွက်အကောင်းဆုံးအကျိုးပြုတဲ့အတွက်အာဒီစီစဉ်မှာပူးပေါင်းပါဝင်ပေးတဲ့အတွက်အရန်လဲကျေးဇူးတင်ပါခင်ဗျာအရန်လဲလေးစားကုန်ယူမိပါတယ်ခင်ဗျာကျွန်တော်လဲကျေးဇူးတင်ပါတယ်ဘာလို့ကျွန်တော်အမျိုးမျိုးပိတ်ပင်တားဆီးနေရတာကျွန်တော် TV ကြီးပိတ်တာ TV မျက်နှာပြင်မှာလဲမတွေ့တာကြားပြီးအခုလိုကျွန်တော်နဲ့ပိတ်တဲ့နဲ့ဒိုင်းစကားပြောတယ်လို့ပိတ်တဲ့သိချင်တဲ့မိကွန်းတွေကရညီလေးရမေးတယ်မေးတဲ့အတွက်ကိုကလည်းပွင့်ပွင့်လင်းလင်းဖြေတယ်ဖြေတဲ့အတွက်ဒါပိဋကကြီးရှုတဲ့ပိဋကတွေလည်းအများကြီးကြီးနတ်မယ်လို့ကျွန်တော်မျှော်လင့်တယ်။နောက်ကျွန်တော်အခုလိုဒီလိုအခက်ခဲပေါင်းမြောက်များစွာကြားရရနေပြီးတော့ကျွန်တော်အခုလိုအင်တာဗျူးလုပ်တာကိုလည်းကျွန်တော်အများကြီးကျွန်တော်နှလုံးသားထဲကနေမှတ်တမ်းတင်ထားပါတယ်။ဟုတ်ကဲ့ပါ။အထူးခြားဆုံးကတော့ဖိုးအရင်အခုကျွန်တော်တို့ငငယ်လေးကျွန်တော်တို့တော့မှတ်မိပါဘူးခင်ဗျ။ဟုတ်ကဲ့ပါ။ကျွန်တော်တို့အမေတွေဆိုကျွန်တော်အမတွေဆိုမှီမယ်နဲ့တူပါတယ်။ဟိုအခုရဲ့ဒီလေလေထုံထားတဲ့ style ရုပ်ရှင်စကားအကိုရဲ့စကားတွေကအရင်ကကြော်ချခဲ့တဲ့ style တခုလည်းဖြစ်တယ်လို့အခုလည်းထုံလာတာကိုမြင်ရတဲ့အတွက်အရင်ကပီတိဖြစ်ရပါခင်ဗျာဒီလွဲမထုံရရင်မနေတတ်ဘူးလွဲထုံတာမှနေတတ်တယ်ဒါကကျွန်တော်ကျွန်ရဲ့ဒ
ုတိယမြောက်ကားပေါ့လေမရမောင်လေးတတိယမြောက်ကားအဲ့ကားမှာကျွန်တော်သွေးအထုံးထုံးတာဟုတ်ကဲ့ဟိုမြန်မာတနိုင်ငံလုံးမှာရှိတဲ့လူငယ်တွေတက်ကြွတယ်ဟန်ပန်ကိုမြင်နိုင်ခဲ့တဲ့တကယ်စတိုင်ပါပဲခင်ဗျာဟုတ်ကဲ့ကျေးဇူးများပဲတော်ပါခင်ဗျာကျေးဇူးတင်ပါတယ်ဒီစီစဉ်ကိုအဓိကကူညီပံ့ပိုးပေးတာကတော့အမဲဆက်များကိုကင်းစင်စေပြီးပြည်စင်ဝင်ပပန်းနွေအလှကိုပိုင်ဆိုင်စေမယ့် Pond's White Beauty မျက်နှာသစ်ဆက်ပြားမှဖြစ်ပါရဲ့ရှင်